အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြည့်အတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးကိုပတ်ရေးသားခဲ့တယ်ဒါဟာဝကြွေးပဲဆိုတော့တော်ရင်စုံစားကံဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်နော်တောင်တလဲစင်စခန်းကိုကျွန်တော်တို့ရောက်နေကြတာကနှစ်ရက်ခန့်ရှိပြီဖြစ်ပါတယ်စင်မန်ကြီးစောကြော်သူကချောင်းနပီတဲတလုံးမှာနေရာချထားပြီးပါတယ်တဲဟာချောင်းကိုကြောပေးဆောက်ထားခြင်းဖြစ်ပြီးတော့တဲမျက်နှာစာရှိမှာကားလန်ဟောင်းရှိပါတယ်ကျွန်တော်အထင်အင်္ဂလိပ်လက်ထက်ကတစ်ထုတ်ရန်အတွက်တော်၎င်းစစ်ကာလအတွင်းမှာအသုံးပြုရန်အတွက်တော်၎င်းဖောက်လုပ်ခဲ့ဟန်တူပါတယ်ယခုတော့ထိုလန်းဟာဖုံးဆိုးမြေကဲ့သို့ဖြစ်နေပါပြီလန်းဆိုပြီးတိတာယုံရေးရေးလေးမျှပဲရှိပါတော့လေယခုတော့ကားလန်းဟာဆင်လန်းဖြစ်နေပါပြီတောင်တလဲဆင်စခန်းကိုကျွန်တော်တို့ရောက်နေရခြင်းကကျွန်းတင်တဲ့အဖွဲအုပ်ချုပ်သူဝန်တောက်ကလေးမမောင်တန်းနဲ့ချင်းစုထားတဲ့အတွက်ကြောင့်ပါပဲမမောင်တန်းကတောင်တလဲဆင်စခန်းအထက်9မိုင်လောက်မှာရှိတဲ့တင်တဲ့အဖွဲစခန်းမှာလာရမှာဖြစ်ပါတယ်ချင်းစုထားတာထက်ကိုတရက်ပင်ဆွန့်လို့နေပါပြီဘာကြောင့်မမောင်တန်းရောက်မလာသေးသည်တော့မသိအလုပ်ကိစ္စတွေများမပြည့်ပြတ်သေးလို့လားလို့တွေးရပါတယ်တနည်းကကျွန်တော်ဝန်တော့မင်းကိုဂျိုးဖို့ဆင်းနှကောင်လှုပ်လိုက်တယ်ဘာလို့ရောက်မလာတာလဲမသိဘူးစင်မန်ကြီးစောကြော်ထူကပြောပါတယ်စင်မန်ကြီးကကျွန်တော်တို့နဲ့ယခုမှတွေ့ဆုံဘူးပင်မယ်လေမမောင်တန်းနဲ့ပတ်သက်လို့လိုလီသေးမရှိကူညီရှာသူဖြစ်ပါတယ်ထိုစခန်းကိုရောက်ကလေးကဧဝကြည်ပြွန်စွာနဲ့အဆစအယယာလှုပ်ဆောင်ပေးနေပါတယ်သူကြွေးတဲ့ထမင်းသူပေးတဲ့အိပ်ယာမှာအိပ်သူတိုက်တဲ့အရက်ကိုတောက်နေရတာလေနှစ်ရက်သုံးရက်ခန့်ရှိပြီဖြစ်ပါတယ်ကျွန်တော်ကတောင်တလဲဆင်စခန်းပတ်ဝန်းကျင်မှာအမဲလိုက်ချင်းပေးမယ်လဲဘာမှအာနာစရာမလိုပါဘူးဆရာလေးတို့ရဲ့ကျွန်တော်စခန်းမှာရိတ်ခါကြီးအများကြီးရှိပါတယ်အေးအေးလူလူနားနေရင်လည်းဝန်တော်မင်းကိုစောင့်မော်ဗျာထို့သောတားနေခြင်းကြောင့်တဲစခန်းအနောက်မှာရှိတဲ့ချောင်းအတွင်းမှာရေစင်းချိုးလိုက်အရက်ကလေးတောက်လိုက်စားလိုက်အိတ်လိုက်နှင်သာနှိမ့်ဆက်တူပါပြုတ်မှုနေရပါတယ်ဒါကြောင့်မို့စခန်းရှိကားလန်းဟောင်းအတိုင်းမနက်တိုင်းလမ်းလျှောက်ထွက်ရင်အညောင်းညာဖြေနေရပါတော့လေဒါမှမဟုတ်ရင်ဖျားသွားပါလိမ့်မယ်တောတောင်အတွင်းမှာမိသည့်ကိုလက်လှုပ်ရှားမှုမျိုးမှမရှိရင်ဖျားနာမှာကအမှန်ပဲဖြစ်ပါတယ်ထိုစခန်းကိုရောက်ပြီးတော့၄ရက်မြောက်နေ့ညနေပိုင်းမှာတစ်တော်ဝန်တော်ကလေးမမောင်တန်းတယောက်ရေးကြီးတုတ်ပြဖြင့်ရောက်လာပါတော့တယ်ဒါပေမဲ့သူ့ကိုသွားကြိုတဲ့ဆင်နေတော့မဟုတ်အဖော်တော်ကောင်းတယောက်နဲ့ရောက်လာခြင်းဖြစ်ပါတယ်ဝန်တော်မင်းကိုဆင်အကျိုလွှတ်လိုက်တယ်လေဘယ်လိုလုပ်ပြီးလွဲတာတော့စောကြော်သူကမေးလိုက်တော့မမောင်တန်းကလာတယ်လာတယ်ရောက်လာတယ်ဒီလိုပြောရင်ကျွန်တော်တို့တဲပေါ်ကိုတက်ထိုင်လိုက်ပါတယ်။သူလွယ်ပိုးလာတဲ့ကြောပိုးအိတ်ကိုအသာချပြီးတော့ကိုပိုက်တို့အားနာလိုက်တာဗျာ။မင်းညစခန်းမှာပြဿနာဖြစ်လို့ဗျာ။ဒီလိုပြောလာတဲ့အတွက်စင်မန်ကြီးစောကြော်ထူကဘာတွေဖြစ်ရတာတော့မွန်တော်မင်းပြောပါဦးဗျာ။ဒီလိုဆိုပြီးတော့စခန်းတဲပေါ်ကိုပြန်တက်လာပါတယ်။သူ့အမေကိုမမောင်တန်းကဘာမှမပြောသေးဘဲသူနဲ့လိုက်ပါလာတဲ့တောကောင်းလေးကိုမောင်မြင့်မောင်ကြီးရေနွေးပူပူတစ်ခွက်ခတ်ပြီးစမ်းကွာ။သူတို့လှမ်းပြောပြီးတော့တဆက်တည်းကျွန်တော်ဘက်ကိုလှည့်ပြီးပြောပါတယ်။ကိုပိုက်အတွက်တော့ဇလန်းတပုတ်ရချင်ရမှာပေါ့။တခဏအချိန်လေးမှာပဲသူ့ရဲ့တော်ကောင်မောင်မြင့်မောင်ယူလာပြီးတဲ့အကြမ်းတစ်ခွက်ကိုမှုတ်တော့လိုက်ရင်အဖြစ်ကတလို့ဗျာ။သူ့ဆိုပြီးမနေ့ကသူတို့တင်းသက်စခန်းမှာကြုံတွေ့ခဲ့ရတဲ့အဖြစ်ပြက်ကိုတူတူတုတ်တုတ်ပြောပြပါတော့လေ။လွန်ခဲ့တဲ့နှစ်ရက်ကအောက်ဘက်တောင်တလဲစခန်းမှာဆင်ဦးစီလေးစောတာကဲရောက်လာပါတယ်။ဝန်တော်မင်းမိတ်ဆွေတွေရောက်နေပြီအဲ့ဒါကြောင့်အပားကျွန်တော်လွှတ်လိုက်တာအေးအေးအခုတော့အချိန်မရှိတော့ဘူးမနေ့ကမနေ့စာစားတော့ပြီးသွားကြတာပေါ့ဒီလိုပြန်ပြောပြီးမမောင်တန်းကသူ့ရဲ့အမဲလိုက်တဲ့နှက်ကိုတေးချစွာပွတ်တိုက်နေပါတယ်တောင်တလဲစခန်းအနီးတစ်ဝိုက်မှာမြောင်မြီးရှည်တွေကအင်မတန်ပေါ်ပါတယ်ဒါကြောင့်လည်းမြို့ကမိတ်ဆွေတွေကိုအမဲပြည့်ရန်အတွက်လှမ်းခေါ်လိုက်ခြင်းဖြစ်ပါတယ်သူဟာကျွန်းတင်းတဲ့လုပ်ငန်းလာရောက်လုပ်ကင်ရင်အမဲလိုက်ထွက်ရန်မိတ်ဆွေတို့ကိုလှမ်းမှာခြင်းဖြစ်ပါတယ်တို့နေညမှာစောတာကဲကသူ့ရဲ့ဆင်ကိုအစာစားရန်ဆိုပြီးစခန်းအနီးရှိဝါတော်ကိုထူးခတ်၍လွှတ်လိုက်ပါတယ်။နောက်တနေ့မနက်၄နာရီအချိန်လောက်မှာစောတာကဲတယောက်ဝါမီတို့တစ်ချောင်းဓမ္မတို့တစ်ချောင်းခါကြထုတ်လို့ဆင်ကောက်ရန်ထွက်သွားတာကိုဝန်တော်ကလေးမမောင်တန်းကလှမ်းမြင်လိုက်ပါတယ်။တာကဲမင်းတယောက်တည်းဆင်သွားကောက်မလို့လားကွာ။အဖော်လေးပါလေးခေါ်သွားလေကွာ။ထို့သူလှမ်းပြောလိုက်ပါသေးတယ်။ပြောတာပြောရပေမဲ့လည်းဘာအကြောင်းပြချက်နဲ့မှတော့တွေးပူရန်မလိုအပ်ကြောင်းကိုသိပါတယ်။ဤတော့ဤတောင်တို့ဟာသူတို့နဲ့မစိမ့်လှတဲ့အရက်ဒေတာမဟုတ်ပါလားသူတို့သွားလာနေကြနေဆက်တူဝအလုပ်ပင်ဖြစ်ပါတယ်ဒ
ဒါပေမဲ့လည်းထိုနေ့မိုးစစ်စင်လင်းနေတိုင်အောင်စောတာကဲတယောက်စခန်းကိုပြန်ရောက်မလာသေးပေ။ဧကန္နသူ့ရဲ့ဆင်ဟာအစာငန်းရင်းနဲ့ဝေးဝေးအရက်ကိုရောက်သွားလေသလားမသိ။ဒါမှမဟုတ်လည်းတောဆင်ရိုင်းအုံနဲ့တွေ့လို့ပါသွားလေလားလို့တွေးရပါတယ်။ဒီလိုတမျှော်မျှော်နဲ့မွန်တဲလူတိုင်ပြန်ရောက်မလာသေးတာမို့အနည်းငယ်စိတ်ပူစားပြုရပြီဖြစ်ပါတယ်။ဘာရီများဖြစ်နေပါလဲ။ပုံမှန်အတိုင်းဆိုရင်တော့ဆင်ဦးစီးတို့ဟာညအခါမှာသူတို့ရဲ့ဆင်တွေကိုအစာစားရန်လွှတ်လိုက်ကြပြီးတော့မနေ့ဝီလီဝီလင်းအချိန်မှာဆင်ပြန်ကောက်ကြပါတယ်။မိမိတို့ရဲ့ဆင်ဘယ်နားမှာရှိနိုင်တာကိုသူတို့အသိဆုံးဖြစ်ပါတယ်။အမှတ်အသားလည်းရှိတတ်ပါတယ်။ဆင်ရဲ့လေတိုင်းမှာခလောက်လဲဆွဲထားတတ်ပါတယ်။ခြေအဆုံကိုထူးခတ်ထားကြတာမို့ဆင်နေသွားရလမ်းတစ်လျှောက်ထူးတန်ကျိုးဆွတ်ချောင်းကြီးကိုခြေရခံပြီးလိုက်တတ်ကြပါတယ်။ယခုတော့နေမွန်းတဲလူတီတိုင်အောင်စောတာကဲလည်းပြန်မရောက်ဆင်လည်းပြန်မလာဘဲအတွက်ဘလို့ဖြစ်ရပါလဲလို့စဉ်းစားနေရင်။ကဲကိုကျော်သိန်းကြီးခင်ဗျားတို့အဖွဲ့ကနေအလုပ်နားထားပြီးတော့စောတာကဲကိုလိုက်ရှာကြပါအောင်ဗျာဒီလိုပြောပြီးတော့စီစဉ်ပေးလိုက်ရပါတော့တယ်ဒါနဲ့ပဲတင်းသက်အရာရှိကိုကျော်သိန်းကသူ့နောက်လိုက်တောကောင်းနှစ်ယောက်နဲ့တစ်ယောက်ကိုစခန်းဆောင်ထားခဲ့ပြီးတော့အလုပ်သမားသုံးယောက်ကိုခေါ်ပြီးဝါတော့အတွင်းကိုဝင်လိုက်သွားပါတယ်ဝန်တော်ကလေးမမောင်တန်းကစခန်းမှာလဲလျောင်းရင်းမဲနာနာနေနေစောင့်နေစင်းမှာဘဲကဘလို့ရောက်လာတယ်မသိရသေးတပါးဟာသူ့အနာကိုရောက်လာတာမို့လဲလျောင်းနေရကနေကြပြကတိထထိုင်လိုက်ပြီးတဲ့နောက်ရသေးကြီးဘယ်ကနေကြွလာတာတော့ထိုကဲ့သို့လက်အုပ်ချီပြီးမေးလိုက်ပါတယ်ရသေးကြီးရဲ့လူသားပြောလိုက်ဆွေးလိုက်ရပေမဲ့ထိုရသေးကြီးရဲ့အရက်အမောင်းဟာငားပြည့်ပြင်မပြည့်တတ်ပေအရွယ်အားဖြင့်လဲအသက်50ပြင်ပြည့်ဟန်မတူသေးပေရသေးဟူ၍တတ်မှတ်လိုက်ရပေမဲ့တစ်ခေါက်ဆိုးဆေးသင်္ကန်းဝတ်ထားပြီးတော့ဥပီးကတော့မဟုတ်သပင်ရှိရှိနှင်းတူတူနဲ့ဖြစ်ပေမဲ့မျက်နှာကတော့ကြီးလင်းနေပါတယ်အသားရည်တို့ဟာလဲဆူဆူပြည့်ပြည့်နဲ့ဝင်းဝါနေပါတယ်မြတ်ဝန်းတို့ကလဲတောက်ပဝင်းလက်လျက်ရှိပါတယ်တကားလေးလောက်တံဝင်နဲ့လာနေရတာထင်ပါတကားလေးကိုကြည့်ရတာအနုပညာသမားဖြစ်မယ်ဟိုကွာဘယ်လိုပြောရမလဲတကားလေးဟာအတီးမဟုတ်ကိုစိတ်ဝင်စားမဲ့ပုံပေါ်တယ်ဒါကြောင့်ယတိပြောချင်တာကကိုဝါသနာပါတာပဲလုပ်ပါလားဆန္ဒရှိလွန်တာလည်းမဟုတ်ပင်နဲ့မြားတနတ်ထမ်းပြီးတော့တတိဆန်လေးတွေကိုတက်ဖြတ်ဖို့စိတ်မကူးထားပါနဲ့ကွာစားစရာမရှိလို့ပြစ်ခတ်တက်ဖြတ်စားနေရတာလည်းမဟုတ်ပဲကဲပြောကိုကပြင်းလို့ဆိုပြီးမိတ်ဆွေတွေနဲ့အမဲပြစ်ထွက်မယ်လို့စိတ်ကူးရှိတာကိုဖျက်ချင်စိတ်မပေါ်လာဘူးလားထိုယတိကပြုံးဆဆနဲ့မေးလာတာမို့မမောင်တန်းတယောက်အံ့ဩထိတ်လန့်ဖြစ်သွားပါတယ်သူ့ရဲ့မိတ်ဆွေတွေနဲ့အမဲပြစ်ထွက်ရန်ချင်းဆူထားတာကိုယတိကဘယ်လိုလုပ်သိပါလဲဒါအပြင်သူအတီးမဟုတ်ဝါသနာပါချောင်းကိုလည်းဘယ်လိုလုပ်သိနေပါလဲသူဟာပတလာတိခတ်တီဆိုခြင်းကိုအလွန်အမင်းနှစ်သက်ခုံမင်သူဖြစ်ပါတယ်အမဲလိုက်ပြီဆိုတာကလည်းအမဲရလို့ပြီးတော့အာသာငန်းငန်းအသားစားလို့ရမဟုတ်တော်တော်အတွင်းမှာလုပ်ငန်းတာဝန်ကျနေစဉ်မိတ်ဆွေတွေနဲ့လက်ပွန်းတတိနေထိုင်စားတောက်ပျော်ပါလို့တဲ့စိတ်မျိုးသာအဓိကဖြစ်ကြောင်းသူသားလင်းအတီးဆုံးဖြစ်ပါတယ်ဒါကြောင့်မို့ယတိကိုလွန်စွာမှအထင်တကြီးဖြစ်သွားပြီးစိတ်ထဲကနေလဲငါတော့မထင်မှတ်ပဲတော်ဖီပုတ်ကူတူနဲ့စုံရလိမ့်ပြီလို့မှတ်လိုက်ပါတယ်ကဲတကားလေးဒီအမဲလိုက်မဲ့ကိစ္စနဲ့ပတ်သက်လို့အခုတော့ပူပင်တော့ကရောက်နေရပြီမဟုတ်လားသူ့ရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးမေးလာပါတယ်သူကတော့ယတိကိုတအံတောအမှုရာမျက်နှာပေးဖြင့်ပြန်ပြီးငေးကြည့်နေပါတယ်။ယတိကတစ်ချက်ပြုံးလိုက်ပြီးတော့တခါလေးကုသိုလ်ဆိုတာလဲကိုလုံးမှရတာ။အကုသိုလ်ဆိုတာလဲကိုကလုံးလို့ဖြစ်တာကွ။ထို့သူပြောပါတယ်။ဟုတ်ပါ။ तू အမဲလိုက်လို့ရေးမိတ်ဆွေတို့ကိုမှားထားခဲ့ဤ။ဒီအတွက်သူ့ကိုစင်ဦးစီးစောတာခဲရလာခေါ်တယ်။ဟောအခုတော့စင်ကောစင်ဦးစီးပါပျောက်နေပါတယ်။ဒီကိစ္စမျိုးဟာ तू လုံးရေးဖြစ်လာရတာပြင်မဟုတ်ပါလား။ဒါကြောင့်မို့လဲချုပ်သိပါပြီယတိကြီးရဲ့အမေးလိုက်မဲ့ကိစ္စဖျက်လိုက်ပါတော့မယ်တခုမေးပါရစေဒီလိုစကားဆယုံရှိသေးရသေးကြီးကပျောက်သွားတဲ့ဆင်နဲ့ဆင်ဦးစီးလေးကိစ္စသိကျင်နေတာမဟုတ်လားကောင်းတာလို့ရင်ကုသိုလ်ဖြစ်မယ်မကောင်းတာလို့ရင်အကုသိုလ်ဖြစ်မယ်ဒါပဲပေါ့ကွာကဲငါသွားတော့မယ်ဒီလိုဆိုပြီးတော့ထွက်ခွာသွားပါတော့တယ်မမောင်တန်းလဲထိုရသေးကိုမျက်စိတစ်စုံလိုက်ကြည့်ပြီးနောက်အမြင်မှပျောက်ကွယ်သွားတာနဲ့တပ်ပြင်းချလိုက်ပါတယ်ကောင်းတာလို့ရင်ကုသိုလ်ဖြစ်မယ်မကောင်းတာလို့ရင်အကုသိုလ်ဖြစ်မယ်ဒီလိုယတိကပြောသွားတဲ့အတွက်ကြောင့်ဆင်ဦးစီးလေးစောတာကဲအကြောင်းကိုရုတ်တရက်စဉ်းစားလိုက်မိပါတယ်။စောတာကဲဟာယူသားပြီးတော့ကြိုးစားသူဖြစ်ပါတယ်။ယဉ်ကျေးတိမ်မွေ့သူလည်းဖြစ်ပါတယ်။ဒီလိုဆိုရင်သူ့အတွက်စိုးရင်ပူပန်စရာမလိုလို့တွက်လိုက်မိတဲ့အတွက်စိတ်အေးလက်အေးဖြင့်အိယာပေါ်မှာလှဲအိပ်ပြီးတော့လူပြောက်ဆင်ပြောက်လိုက်ရှာနေကြတယ်။တင်းသက်အရာရှိကိုကျော်တန်းတို့အဖွဲ့ကိုစောင့်နေလိုက်ပါတယ်။ဒီလိုလဲလျောင်းနေရင်းကနေမိခင်တဲ့တစ်ချက်ဖြစ်သွားပြီးလောကကြီးနဲ့ခဏအဆက်အသွယ်ပြတ်သွားပါတော့တယ်။မမောင်တန်းလည်းစူးစူးညံ့ညံ့အတန်ဒီကြောင့်သတိပြန်ဝင်လာပြီးမိကနဲ့အိပ်ပျော်နေရာကနိုးလာပါတယ်။သူကခဏလို့ထင်ပေမဲ့မနက်ပိုင်းရသေ့ကြီးပြန်သွားစားတယ်ကအိပ်နေတာ။အခုနေပင်ဆောင်းလို့နေပါပြီ။အတော်ကြာအိပ်ပျော်သွားတာပဲကို
但老妈过桥等路牌，叔叔娘娘变了单张，两片皮牛栏金皮巴的，不如来过桥等，请你表白哦。多数的路可以要么上梅来巴的，说大概哪里没事啊？如果没人不比比比是从地下里面，好好嘛拉比，还讲大概，没人屁股表白来用的。第六个叫等阿表演，也就比变了的少大概个三块来巴的。第六少大概个，我脑壳里毛毛蛋，你个要拉比了。今朝先多搞到两毛五呢，多拉白边，我阿今朝傻逼带开拉的。第六今朝来来台西的米豆呢也，他妈都呢变口，第六被苦干阿拉不？第刚子阿来有滴也太带多拉阿木，叫了那家带开拉拉呗。今朝来叫了那家哦嘿呢变苦干阿拉不？都个来得嘎嘎哦。今朝我来得阿阿呢，但关门的哦嘿呢多，都我今朝把困大了呢，都别顾别别家阿拉不？没嘛，大家也来得拉瓜。毛毛蛋啊，输赢的就没来打仗，少打给个，都也伢来毛呢，白来片可少嘛。我来吃片也是他的，等下的个表皮，到底了不表？第一个月要卡咱们，看大多的，啊，刚记得输赢，就弄得啥子骗你老皮。偷偷也表没表，表你表没，这种的也古咯，输赢太难，你甭报吧的。咱那你把红瓜没生哦，第六米咯，少打给个刚卡皮。今朝我呢带开你，别呀咯，先别要你慢慢对付。他讲今朝我该看伢的单伢的股，长夜间呢，先在昂水边着，把手撇边着，把地楼新好你着。谁家叫等路牌呢？对着他呗。都呢把山下边没，今朝先我们对付。谁家叫等伢问到没水不你路，就将边表边嘛他下没，说啥呢？地边要哪家哪呗？哎，李哥，大片呢看哪的票呢？啥到比电站牌里边要哪的卡，他多下家哪不？第六毛毛蛋啊，表来的卡，说大概的要搞得清清楚楚呢，抢着股大笔，都也他妈路股，太对你吧罗嘞！大概啊，多多皮皮滴滴奶奶外边，我够他的蛋呀，我让将够看他呀，他老子包他奶奶，都你阿妈见到他输一片，滴蛋呀的将 A 呀的脸里老皮皮，毛毛蛋啊，股叫等我偷偷表来笔，再看我也对的吧，要哪将变表变吧嘞？股叫等的要来农民说按我大呀吧嘞，把叫来说咯。都还少打给我来下人情啊！碰你的把我为俺的三面来呀的多讲撇把的，毛毛蛋表这个也输赢了，碰你们后辈也得撇把里面，毛毛蛋表的也得被骗来嘛的，大妈们后来的乌鸡骗来嘛的。第一张我照片嘛表了，路现在来表面，多的嘛碰你的把丢给的，路多刚面貌啊，啥表来的多，我脑壳里毛毛蛋啊，谁问的啥没面喇叭了的？但那顾叫等我嘞，后脚慢脚边都也天面有啥结果吧？表白吧的，敌人茫茫单的要面露面上表达明白的，碰见个的吧，也对个的吧也啦，打骂不好，也对的吧也说人嘞，俺二辈撇巴罗的，过桥等路牌，一木手杀到边站嘛，等待牌面便要哪家吧的，一路等边等待牌面，哪哪里的杀到边了，没加米钱个里嘛，先表下人脱开家吧的，下进那片对面下来，伢来熬那片不都嘛么你也加呗。巴掌来说了，曼那马老生也没读呢。毕业看嘛，米肉底下米上公看到嘛，都讲撇巴的。再看我边个家毕业闹，么家米麻烦，阿龙一样会个家巴罗嘞。闹得你曼那马，古早等一回呢，少打开路嘞，先表下脱开家边马罗嘞。毛毛蛋嘞，都是看阿你脱大皮蛋呢，见到路子古，要是垃圾没撇巴的。给，古毛毛蛋表，见到路爬路不一样嘞。见到个毛毛蛋古米来巴的。古拜个嘞边，明年子也露地露啦。今朝龙天要干巴多，过年也嘛不好边。毛毛蛋太硬，里面来个温药比表叔巴的。给，大片嘞，青木水那边，地根那边多加足。地闹到今朝路下，人地上路青里麻烦，点带配是看我脱开家巴的。先买你烧焦土嘞，来巴拉巴的。阿龙下先片拉个家嘞转，但那一边没必要，点带是看我要拉家巴的。今朝路要卡啥卡嘛？先表下古叫等路牌个，再看我边样天比着，啥道路边比价比过对下吧的。今年来么对个边木啦，都卡吧外边。多生意有那苞米多比天马爷，少叫土个泥牛来吧的。给给，少打给我多靠几挂。第六的三天表了大将，多讲的要个，先乌鸡少打给你台内挖的不够，出多吧的。但家马肉业绩都变来变来样，少打给么稀了不表，么稀样别端的路来挂。哦，黑皮罗拉的多刚那个蛮没来吧的，说大概的要先表下言，他妈如果卡土出大力的，就提来也吧的。都卡吧别挂，大概个嘞，
ိုးတွေပါလိုက်ရှာပေးနေတာတော့သူကမချိနဲ့နိုင်ဘူးဒီကောက်နဲ့ခက်ပါတယ်ကဲကိုပိုင်ကျွန်တော်တို့ဘယ်လိုဆက်လုပ်ကြရင်ကောင်းမလဲကိုမမောင်တန်းရင်ဘလို့မှလုံးမနေနဲ့ခုပဲသူ့နောက်လိုက်ကြတာပေါ့ဒါဖြင့်စောတာကဲတယောက်ဒုက္ခရောက်လိမ့်မယ်ဗျဒီကနေ့ကလက်ွယ်နေကြီးဖြစ်နေတယ်သူ့အတွက်တိတ်အန်ရရှိနိုင်နေပြုဒီလိုနဲ့ပဲကျွန်တော်လင်းမြစ်လှိုင်းကိုကျော်သိန်းစောကျော်ထူမမောင်တန်းနဲ့ဒေသခံလမ်းပြတိတ်ခုတ်လူသားကြီးစောအေဘီတို့ဟာစင်ပြောက်နဲ့စောတာကဲကိုလိုက်ရှာရန်ဆိုပြီးထွက်ခဲ့ကြပါတယ်လက်ွယ်ညာလည်းဖြစ်တဲ့အတွက်ကြောင့်ပိန့်ပိတ်အောင်မှောင်နေပါတယ်ဒါပေမဲ့လည်းအမဲလိုက်တံမီးကြီးများကြောင့်ပတ်ဝန်းကျင်တစ်ခိုက်မှာထင်းထင်းကြီးမြင်နေရပါတယ်ညာထိုးတက်မီးရောက်အောက်မှာတခါတရံတရဝငယ်တို့လည်းကြောက်ရွံ့တုန်လှုပ်ဟန်ဖြင့်ပြည့်ရနူပုံးလျို့ရနူဖြစ်နေကြပါတယ်ကျွန်တော်တို့ဟာအမဲပြည့်ရန်ထွက်လာကြခြင်းမဟုတ်တာမို့မိသည့်သားကောင်ကိုမှပြစ်ခတ်ခြင်းမပြုကြပါဘူးဒီလိုအမှောင်တို့တွင်တက်မီးအားကိုဖြင့်တောတိုးခဲ့ကြရာစခန်းနှင့်တမိုင်တသာခန့်ခရီးအရောက်မှာတော့မိတို့တစ်ချောင်းနဲ့လူတစ်ယောက်ကိုတက်မီးအောက်မှာဘောဘွားကြီးလှမ်းတွေ့လိုက်ရပါတယ်ဟာတာခဲ့ပါလားဟစ်ကောင်တာခဲ့ငါတို့ပါကွာဒီလိုစောကြော်သူကလှမ်းအော်ပြောလိုက်ခြင်းကြောင့်သူဟာကျွန်တော်တို့ရှိရာကိုခတ်တုတ်တုတ်ရှောက်လာနေတာတွေ့ရပါတယ်။ဒါကြောင့်လဲသူလာမဲ့လမ်းတစ်လျှောက်တံပီးဖြစ်လှမ်းပြီးထိုးပေးလိုက်ပါတယ်။သူရှိတဲ့နေရာနဲ့ကျွန်တော်တို့နေရာဟာဘလောက်မှမဝေးပင်မဲ့လဲတောင်ကျောဆွေတစ်ခုစီဖြစ်နေခြင်းကြောင့်ကြားမှာမြောင်လေးတစ်မြောင်ချားနေပါတယ်။ဒါကြောင့်သူဟာထိုးမြောင်ကိုဖြတ်ကျော်လာရမှာဖြစ်ပါတယ်။ဒါကြောင့်မို့သူလဲတစ်ဖက်တောင်ကျောဆွေလေးကဆင်းလာပြီးမြောင်ကလေးကိုအဖြတ်မှာရုတ်တရက်တောင်ဆွေလေးအဆက်ရှိတစ်ပင်ပေါ်ကနေသတ္တဝါတစ်ကောင်ကမန်ဖီရင်သောတာကဲရဲ့ခန္ဓာကိုယ်ပေါ်ကိုခုန်ဆင်းလာတာလျှက်တစ်ပြက်တွေ့လိုက်ရပါတယ်။သူ့ရဲ့ခုန်အုပ်လိုက်တဲ့အချိန်ကြောင့်သောတာကဲလည်းလက်အတွင်းကမိလုံးနဲ့လူတခြားစီဖြစ်သွားပြီးမြေပေါ်ကိုသတ္တဝါကောင်နဲ့အတူလဲပြိုကျသွားပါတယ်။တံမီးရောင်အောက်မှာလူသားနဲ့တိရစ္ဆာန်တိုက်ပွဲကိုမြင်တွေ့နေရပါတယ်။သူတပြန်ကိုတပြန်လုံးထွေးလို့နေပါတော့တယ်။ကြက်တက်กว่าကြက်တက်။ကျွန်တော်တို့လည်းဘာလို့ရမှန်းမသိတရင်ကတွေ့ဝေသွားကြပါတယ်။နောက်မှပဲအတိတ်ကူဝင်လာတာမူကျွန်တော်ဟာလက်အတွင်းကတနက်နဲ့ထိုးသတ္တဝါကောင်ကို၆တဲ့သဘောပြစ်လိုက်မိပါတယ်။တနတ်တန်ကတတော်လုံးစူညံသွားပြီးကျေလောင်တဲ့ရန်အားပေါက်ကွဲတဲ့ကြောင့်သောတာကဲနဲ့လုံထွေးနေတဲ့ကြက်တစ်ဟာသွေးတန်ရဲရဲနဲ့တစ်ဖက်တောင်ကျောပေါ်ကိုတရှူတို့ပြေးထွက်သွားပါတယ်။လင်းမြင့်လှိုင်ကထိုးအောင်ပြေးသွားရဘက်ကိုလှမ်းပစ်ပြီးတော့ကြက်တစ်ဟာအမောင်လူတွင်ပျောက်ကွယ်သွားပါတော့တယ်။ဒီလိုဖြစ်ခဲ့ကြခြင်းဟာကျွန်တော်တို့ရဲ့အမှားပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သောတာကဲကိုမြင်လိုက်တဲ့အခါမှာတတိလက်လွတ်ဖြစ်ပြီးသူလျှောက်ရန်လမ်းအတွက်အခက်ခဲမရှိစေရန်ဆိုပြီးမီးထိုးပြထားခြင်းကသူ့ကိုပြစ်မှတ်တစ်ခုအနေနဲ့မီးထိုးထားခြင်းလို့ဖြစ်သွားပါတယ်။ကြက်တစ်ကောင်ဟာအလင်းအောက်ကလူသားတဦးကိုထင်းထင်းကြီးမြင်လိုက်ရတဲ့အခါတော့အစာအလို့ငါခွန်အုပ်ကိုက်ခဲလာခြင်းဖြစ်ပါတော့တယ်။တကယ်လို့ကျွန်တော်တို့သာသောတာကဲပြန်လျှောက်တဲ့လမ်းဟာတနေရာတည်းမဟုတ်ပဲပတ်ဝန်းကျင်တစ်ဝိုက်ကိုပါဓမီးဖြင့်လှည့်ပတ်ထိုးနေမယ်ဆိုရင်ထိုးဖြစ်ရမျိုးနဲ့ကြုံချင်မှကြုံရမှာဖြစ်ပါတယ်။ယခုတော့ကျွန်တော်တို့ရဲ့သတိလက်လွတ်ဖြစ်မိခြင်းကသောတာကဲကိုတေလူမျိုးမတက်ဒုက္ခဖြစ်စေပါတော့တယ်။သောတာကဲတယောက်လည်းသွေးအလင်းလေးနဲ့ရှိနေစေကြကဓမ္မတူကိုစုပ်ကင်ထားရင်မနေ့ကဝန်ကုတ်ခံထားရတဲ့တန်ရာကြောင့်ဒီကောင်လက်လွတ်သွားရတာဒါမှမဟုတ်ရင်ဒီကောင်ကိုကျွန်တော်အသေးသက်တယ်ဗျဒီလိုကျင်းဝါနေတိုင်းတဲ့အတွက်ချီးကျူးမိရပြန်ပါတယ်မင်းရဲ့စင်ရောတွေ့ခဲ့လားစောကျော်ထူးကမေးလိုက်တာကိုတော့ခေါင်းခါပြပါတယ်ဘယ်တက်နိုင်မှမလဲကွာကဲကိုပိုက်ကြီးကျွန်တော်တို့စခန်းမေးပြန်ကြတာပေါ့မနေ့ကျမှသူ့ကိုစေးရုံပို့ကြတာပေါ့ဗျာစခန်းမှာစင်လဲရှိနေတော့သူ့အတွက်အဆင်ပြေသွားပါတယ်စောကျော်ထူးကဒီလိုပြောလာတာမို့ကျွန်တော်လဲကိုလင်းမဲချိန်ရှိသွားပြီလေလင်းမြလှိုင်ကိုလှမ်းမိလိုက်ပါတယ်ဆေးနိုင်ကြော်ပြီလက်မနိုင်ကိုကြည်ရင်ပြောလာတဲ့အတွက်စခန်းမှာညအိပ်ပြီးမှမနဲ့စောစောပြန်ကြတာပေါ့ဗျာလောလောဆယ်တော့သောတာကဲရဲ့တန်ရာတွေကိုစီးကြော်ပြီးသွေးထွက်မလွန်အောင်ပတ်တီးစီးပေးရမယ်ပြီးတော့တင့်တော်မဲဆေးလေးတွေတိုက်ထားကြတာပေါ့ဒီလိုပြောရင်းနဲ့ကျွန်တော်ကရှေ့ကဥဆောင်ပြီးတော့စခန်းကိုပြန်ခဲ့ပါတယ်နောက်တနေ့မနက်ဝီလီဝီလင်းအချိန်မှာလင်းမြလှိုင်စောကြော်သူကျွန်တော်တို့ဟာလူနာဖြစ်တဲ့သောတာကဲကိုခေါ်ပြီးစင်ဖြင့်ပြန်ခဲ့ကြပါတယ်ဒီလိုပြန်ခဲ့ကြရင်လည်းစခန်းမရောက်မီလမ်းမှာသောတာကဲတယောက်ဒံယာကနာကြီးလွန်းတဲ့အတွက်တစ်ချက်တစ်ချက်ညီးတန်ထွက်လာပါတယ်မိုးစင်စင်လင်းလူမှာတော့တောင်တလဲစခန်းကိုကျွန်တော်တို့ရောက်ခဲ့ပါတယ်ထူးဆန်းတာကတော့တောင်တလဲစင်စခန်းအဝင်လမ်းမှာသပင်ရှိရှိနဲ့တင်ကန်းခြုံထားတော့ယတိတစ်ပါးနဲ့ဖုန်ကြီးတစ်ပါးတို့ကိုတွေ့လိုက်ရပါတယ်ဖုန်ကြီးကရှေ့မှဖြစ်ပြီးတော့ယတိကနောက်မှကပ်ပါလျှောက်လာခြင်းဖြစ်ပါတယ်ဖုန်ကြီးဟာတည်ငြိမ်စွာဖြင့်လျှောက်လှမ်းနေခြင်းဖြစ်တော့လဲယတိကတော့ဘေးရာဝဲတစ်ချက်ကိုလက်ပတ်ကြည့်နေရကနေကျွန်တော်တို့ကိုမြင်သည့်ဟန်နဲ့ကျွန်တော်နားမလည်နိုင်တော့ဖះစာများကိုရွတ်ဖတ်လိုက်ပြီးလက်အတွင်းမှာကင်ဆောင်လာတဲ့ကြေးစီလေးကိုနောင်ဝေဝေရဲလို့မြည်အောင်ရက်ခတ်လိုက်ပါတယ်ဒီနောက်မှာယတိကအဲ့ဒါဝူကျွေးဆက်ရတာဥစ္စာဆိုတာလေကိုနဲ့ထိုင်မှရတာကွဒီလိုတီးတိုးရေရွတ်လိုက်ညာကျွန်တော်တို့နာကတ်ပြောလာသည်နဲ့ရှင်းရှင်းကြီးကြားလိုက်ရပါတယ်အဲ့ဒီယတိကဘာပြောတာလဲဘသူ့ကိုပြောတာလဲဗျာ
စောကျော်သူကမေးလာတာမူကျွန်တော်ကဤသို့ရှင်းပြလိုက်ရပါတယ်။ဝေကျွေးဆက်ရတယ်ဆိုတာစောတာကဲကိုပြောတာဗျာ။သူဟာမကောင်းမှုမလုပ်ပင်မဲ့အခုလိုနေရင်ထိုင်ရင်တော်ရင်တိရစ္ဆာန်ကောင်တွေရဲ့တိုက်ခိုက်ခြင်းကိုခံရတာဝေကျွေးချောင်းအောင်လို့ပြောတာဗျာ။ပြီးတော့ခမည်းပိုင်စင်ကြီးတောစင်ရိုင်းနေနဲ့ပါသွားတာကိုရည်ရွယ်ပြီးတော့ဥစ္စာဆိုတာကိုနဲ့ထိုင်မှရတာမြဲတာလို့ပြောတာပေါ့ဗျာ။ဒါဟာဝတ်ကြွေးပဲဆိုတဲ့တော်ရင်စံသာကံဝတ္ထုဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနာဆင်ခဲ့ကြတဲ့မိတ်ဆွေပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။